မင်္ဂလာပါသူဒီပြည်မှာချိုးလိုပါတယ်ကျွန်တော်ဒီနေ့တကယ်ကြီးနဲ့ဟိုပြန်လည်မြဝေပေးချင်တာကသူဒီ site ဘယ်လိုဆွဲမလဲပေါ့ဒါအခြေခံကြီးကနေကျွန်တော်စာပြီးတော့တင်ပေးပါပါလုံးဝမဆွဲတဲ့လူတွေအတွက်သူဒီဆွဲနေဘယ်လိုဆွဲရမလဲဆိုတော့အခြေခံကြကြအခြေခံကြီးကနေစာပြီးတင်ပေးပါမယ်အဲ့တော့စလိုက်အောင်သူဒီဆွဲတော့မယ်ဆိုရင်ကျွန်တော်တို့ application တစ်ခုလိုပါတယ်ဒီ application ကနေမှကျွန်တော်တို့ခဲကြည့်လေးတွေပေးပြီးတော့ကျွန်တော်တို့လိုချင်တဲ့ကဏ္ဍကိုရှာမှာဖြစ်ပါတယ်ဆိုင်ဆွဲလို့မယ်ဆိုရင်ကျွန်တော်တို့ power တီးဖို့လိုမယ်လက်ခတ်တီးဖို့လိုမယ်အဲ့တော့ power ဆိုပါလေလက်ခတ်ဆိုပါလေကိုကျွန်တော်ဆိုင်ဆွဲနေတဲ့ video ရဲ့ဘေးမှာကျွန်တော်ကပ်ပြီးတော့ရေးပြထားမယ်အာဒါလေးတွေတီးမှကျွန်တော်တို့ကဆိုင်ဆွဲလို့ရပါမယ်เนาะဟုတ်ပြီကျွန်တော်မနေ့ပြန်စာ15ရက်နေ့3လပိုင်း15ရက်နေ့အတွက်ကျွန်တော်ဘယ်လိုဆွဲမလဲပေါ့เนาะဒါတော့တစ်ချက်တော့ကြည့်ပါဒီကိုရွေးလိုက်ပါเนาะကိုလိုကို cleaner ပုံရွေးလိုက်မယ်ရွေးပြီးတော့အခုလိုကဏ္ဍလေးတွေပေါ့စိတ်ထဲမှာထင်မိထင်ရလေးတွေထောက်ပြီးတော့ပေါင်းကြည့်လိုက်ပါအောင်ကြီးကနန်းလေးတွေဆွဲကြည့်လိုက်။ဟာဒီနေရာမှာကျွန်တော်ကနန်းတစ်ခုကိုကျွန်တော်မြင်နေတာပဲနော်။မြင်နေတာက463ည305ခုံကြီးပေါ့။ Okay ။ခဏလေးဆောင်ပါနော်။ဒီကူကိုတွေ့နေပါလေ။ဒီကူကထိပ်စီးကိုဝင်နေပါလေဗျာနော်။604ပေါင်းချင်းဒီ15ရှိပါတယ်15ဆိုတော့ကျွန်တော်က9ကိုဝယ်တက်မှတ်ယူပါမယ်9ကိုဝယ်တက်မှတ်ယူခုနကျွန်တော်ရေးရလွဲတယ်533ကြီးပါဗျာနော်ဒီနေ့မှာဘယ်လိုလဲဆိုတော့9ရဲ့ power ဒီ3ဟုတ်တယ်နော်9ရဲ့လက်ခတ်ဒီ3 533 533တစ်လုံးထိစီးဆိုတော့သူကအဲ့မှာ9နှစ်ဆိုပြီးထွက်သွားတယ်နောက်တစ်ခုက532532ပေါင်းချင်းဒီ3ည3ညဆိုတော့3ည power ဒီ9နက်3ညနက်ခတိခွန်3ည5ခွန်3ည5ခွန်ခေစီနောက်တစ်ချိန်မှာက8နလီ869နဲ့ဆိုတော့9အမှန်နဲ့9 303ထိစီအဲမနေ့ပြင်အတွက်ဆိုရင်463ညဆိုလို့ရှိရင်ကျွန်တော်က3ည5ခွန်ထိစီကိုယူရပါမယ်နော်3ည5ခွန်ထိစီပါမနေ့ပြန်ဒါရန်လုံးကြီးအောင်မယ်လို့တော့ကျွန်တော်မပြောနိုင်ဘူးဒါပေမဲ့ကျွန်တော်တို့ကဏ္ဍမသိဘူးသူများပေးတာကိုရမ်းထိုးတယ်သူများပေးတဲ့မြတ်ကဏ္ဍကိုထိုးတယ်စိတ်ထဲရှိတဲ့မြတ်ရေးပြီးထိုးရတဲ့စာရင်မိမိဘာသာမိမိကလင်ဒါလေးတွေထောက်ပြီးတော့ကဏ္ဍကြည့်တယ်လို့ရှင်ပို့ပြီးတော့အဆင်ပြေပါတယ်ဗျာနော်အဲ့လိုလေးတွေကြည့်ပါကိုယ်ကိုယ်တိုင်ကလည်းကလင်ဒါကိုလေ့လာကြည့်ကြည့်ပြီးမှသူများကြည့်ရလေးတွေနဲ့ပြန်ပြီးတော့ပြန်ကြည့်ပါသူတို့ကြည့်ရတော့ငါလိုဟုတ်လားဟိုကိုကြိုက်တဲ့ကဏ္ဍဝင်လာပေါ့ကိုကဒီ site ကဥပမာ3ည5ဝန်းကျင်ရတာလေဆိုရင်သူကလည်း site ပေါင်းများဆိုတော့3ည5ဝန်းကျင်နေသူ site ရဲ့လှနေဆိုရင်ကျွန်တော်တို့ကအဲ့ဒါကြရင်ငါဘာလို့ယူတင်လဲဆိုတာဟိုတစ်ခါကြီးအတူယူတင်ရယူရပါတယ်သူဆွဲကလို့လိုက်ဆွဲဖို့စိုက်ခိုးဖို့ကျွန်တော်မဆိုလို့ဘူးဒါပေမဲ့သူ့ရဲ့စိုက်ကောင်းလားမကောင်းလားလေးလားမိမိဘာသာစိုက်ကြည့်တဲ့ဆိုရင်သူလူရောစိုက်တစ်ခုကိုထုတ်ပြရတယ်ဆိုရင်သူ့ရဲ့စိုက်ကိုကိုကြည့်လိုက်ဖြစ်နိုင်အိမ်မဖြစ်နိုင်မိမိဘာသာခံမှန်းပြီးတော့ဖြစ်နိုင်တယ်ကိုကလည်းဒီစိုက်ကိုရအနေတယ်ကိုကအခြားပုံစံတစ်မျိုးနဲ့ကြည့်တယ်တုံညာငါးဝန်းကျင်ရတယ်သူကလည်းပုံစံတစ်မျိုးနဲ့ကြည့်တယ်တုံညာငါးဝန်းကျင်ကြီးပဲရတယ်ဒီလိုမျိုးဆိုနှစ်ဦးသုံးဦးကဒီလိုမျိုးတိုက်ဆိုင်လာပြီဆိုရင်ဒီဝန်ကြီးကမားရဲ့လို့ကျွန်တော်တို့ကပြောနိုင်ပါတယ်เนาะရမ်းပြီးတော့ထိုးမှလည်းဆိုင်ပြောတာပေါ့เนาะဆိုတော့ကျွန်တော်ကမနေ့ပြန်အတွက်ထိစီ305ခုထိစီလာနေတယ်အဲ့တော့ထပ်ပြီးတော့ကြည့်ပါဦးမယ်305ခုထိစီခဏတစ်ခုတည်းကိုကျွန်တော်တို့ပေါင်းကြည့်နေရပါပေါင်းကြည့်ပြီးတော့ဒီကနေ့ပေါင်းခြင်းရဲ့ပါဝါလက်ခတ်ကြီးချလာသလားမချလာဘူးလားဆိုတော့ကျွန်တော်ကြည့်နေရပါအဒီနေရာမှာထပ်ပြီးတော့ကျွန်တော်မြင်မိပါတယ်ထပ်ပြီးတော့မြင်မိတာကကီးအမာပေါ့နော်ဒီ305ခုကီးကဘယ်လောက်မာတယ်ဆိုတော့ထပ်ပြီးတော့ကြည့်ပါမယ်အာဒီနေရာမှာ7ဆိုတော့9ရဲ့ပါဝါဒီ4 9ရဲ့နက်ခတ်ဒီ6 96လေးအပိတ်မှ6တလုံးဆင်းတယ်နော်ဒီနေရာမှာကြတော့9293993ကြီးအပိတ်ယူလို့မြေကျွန်တော်ကြီးပဲယူလို့ရမယ်ဒီမှာ4820ကြီးအဲ့တော့မနေ့ပြန်အတွက်ကျွန်တော်တို့မာနေတဲ့ကြီးကိုပြန်ဆွဲထုတ်ရမှာပါ4820ကြီးကျွန်တော်အယောင်လေးပြောင်းလိုက်မယ်ကြာနော်အယောင်လေးပြောင်းလိုက်မယ်လွဲသွားလိုက်မယ်ဒီတိုင်းဆိုဆင်းအောင်လေးပြောင်းလိုက်မယ်4820ကြီးဒီကောင်ခုနှစ်တုံညာကြီးဟုတ်ကဲ့နော်ခုနှစ်တုံညာကြီးခွင်းပါဝါဒီနှင်းခွင်းနက်ခတိတုံညာအဲ့ဒါကြောင့်ခုနှစ်တုံညာကြီး
อ๋อกะไลคนเนตุญญะกีกองงาจะรอชิปิสรกูยะกูสรกูเปาวะดีลีกูเนคะดิชะกูลี6กู6ลีกีโอเคมะนะเพียนด้วยจะรอไอ้กองกีผิดมะแลตุญญะกุนคนรคนเนตุญญะกีตุญญะกุนสรคนบ้องญินิคนผิดแต่ด้วยคนเปาวะดีนี่คนนักดีตุญญะคนเนตุญญะกีเสร็จตินี่ได้ดิส่วนทีนี้มากะนันป้องในเนี่ยเอาตรีทาวาตรีทาวาสรว่าจนว่า3ရက်တစ်ချိန်3ရက်တစ်ချိန်ป้องထားတယ်3ရက်တစ်ချိန်2ရက်တစ်ချိန်3ရက်တစ်ချိန်ဒီလိုမျိုးป้องလို့မရပါဘူးเนาะဒါဆိုရင်ဒီ site ကပြီးဘူးอ่ะမဖြစ်နိုင်ပါဘူးအဲ့တော့3ရက်ဆိုလဲ3ရက်2ရက်ဆိုလဲ2ရက်1ရက်ဆိုလဲ1ရက်ပေါ့ဒါလို့ညောင်းယူရပါမယ်ဒီ site ကျွန်တော်ခုနထိပ် site ရှာပြီးဆိုတော့ဒီဒီကကျွန်တော် update site ကိုရှာရမယ်เนาะအပိတ်ဆိုင်အပိတ်ကဘာရှိမလဲဒါကျွန်တော်ခုနထိပ်စီဘိုင်းနဲ့ကီးဘိုင်းပေါ့နော်ခုနစ်တုံညာကီးတုံညာငါခွန်ထိပ်ဒီပေါ့နော်ခုကအပိတ်ပေါ့ဒီကနဖြစ်နိုင်ကြီးဒီထိပ်စီကိုလာဖို့များနေတယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တစ်ချက်တွေ့တယ်အပိတ်လိုင်းကိုတစ်ချက်တွေ့ပြီโอเคတစ်ချက်ကြည့်လိုက်ပါဒီနားလေးကိုအပိတ်လိုင်းအပိတ်လိုင်းအာဒီမှာ48ဆိုတော့14ဆိုတော့4ပါဝါဒီ9ဒီနှစ်ခတ်ဒီနှစ်4နှစ်ကိုအပိတ်အဲ့မှာနှစ်တလုံးပိတ်သွားရယ်နော်နှစ်တလုံးပိတ်သွားတယ်ခဏလေးကြည့်ဟာတော့ပြမယ်နှစ်တလုံးပိတ်တယ်နောက်တစ်ခုကဒီမှာ999ဆိုတော့19ကိုဘာဝဒီလေးကိုနကတိ6 964အပိတ်964အပိတ်ဆိုတော့ကိုပိတ်တယ်နော်နောက်တစ်ခုက813ည813ညပေါင်းလို့ရှိရင်ကိုရှိမယ်ကိုဆိုရင်ကိုဘာဝဒီလေးကိုနကတိ6 964အပိတ်အာဒီမနှက်ဖြန်အတွက်ကြတော့603ဆိုတော့16ရှိမယ်16ဆိုလို့ရှိရင်6ရဲ့ဘာဝဒီ2 6ရဲ့နကတိ9 6တိကိုဒီအပိတ်ชอบดิไปเนาะนี่คุณนี่ไปแต่เจ้าเราไถซี้อยู่ยินชาเลยไถซี้อยู่ยินชาพี่တော့เนาะผิดไหนยินชี้เนี่ยไปก็เปลี่ยนทอดจี้อ่ะว่ะถ้าเจ้าไซต์แท้ก็ทอดทอดอย่าถ่าว่ะอัจฉาไซต์นี้ရှိပါတယ်အခြားဆိုတာဒီကလင်ဒါတွေကကြီးနဲ့ဆိုင်မဟုတ်ပါဘူးလက်နဲ့အခြားကနန်းပေါင်းခြင်းပေါ့ဖော်မြူလာတွက်နည်းတွေရှိပါတယ်ဒီဖော်မြူလာတွက်နည်းတွေရလဲဒီထဲကကနန်းနေပါပဲဒါဟုတ်ပါတယ်တူတူပါပဲနည်းနည်းလေးပဲအပြောင်းလဲရှိမယ်ဒါပေမဲ့ဒီဆိုင်ကအရင်လာတယ်နော်ဒါချိုးတင်တဲ့ဆိုင်ပါမနေ့ပြန်တွက်ဒီဆိုင်ကြီးကချိုးတင်တယ်တုံညာငါခုံကြီးตุญญะงาคุณเทพคุณเนตุญญะกีไอ้เทพเทพดีเทพมาตูเราซ้วยตุงซันဆိုရင်ဘိုင်းတလုံးซ้วยตุงซันตุญญะคุณเทพสิบ่อากองมั้ยดีไซต์อันใดဆိုလို့ရှင်เนาะ